Hello. Hello ကိုကိုနနာမနေ့အခုစီကောင်းမပြောတော့တာအခုဒီအိမ်ပြန်မြောက်သေးလို့ကိုအဲ့ဒါအခုစီမှာရှိနေတယ်လားလို့သိကျင်တော့ဖုန်းဆက်လိုက်တာပါကို तू မနေ့အခုစီကနေအစောကြီးပြန်သွားတာ။ဟောဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျွန်တော်တခြားနေရာကိုဖုန်းဆက်ကြည့်လိုက်အောင်မယ်ကို။တိတ်လေစိတ်မပူနေပါနဲ့။ तू ပြန်လာမှာပါ။